ကောင်စီနဲ့ရှမ်းပြည်သွတ်သက်ရေးပါတီ SSPP ကိုယ်စားလှယ်တွေနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အခုလိုတွေ့ဆုံမှုကဗီဒူတွေရဲ့အခက်ခဲနဲ့ထိခိုက်နစ်နာမှုကိုရှေ့ရှုပြီးတိုက်ပွဲတွေကိုရှောင်ဖို့ဆွေးနွေးမှုကိုလက်ခံခဲ့ရတယ်လို့ SSPP ပြောရေးဆိုခွင့်ရှိသူပုံမိုးဖုံးဟန်ကရှမ်းတန်တော်ဆင့်တည်င်းဌာနမှာပြောဆိုထားပါတယ်။ဆွေးနွေးမှုအတိအကျနဲ့ပတ်သက်ပြီး SSPP အနေနဲ့နောက်ပိုင်းမှာထုတ်ပြန်မယ်လို့လည်းပြောဆိုထားပါတယ်။စစ်ကောင်စီနဲ့တွဲဆုံဖို့အတွက် SSPP ကိုယ်စားလှယ်အဖွဲ့တွေကဩဂုတ်လ3ရက်နေ့မနက်ပိုင်းမှာနေပြည်တော်ကိုရောက်ရှိခဲ့တာပါ SSPP ဒုဥက္ကဋ္ဌသစ်ဘုံမိုးကြီးခွတိုက်ဦးဆောင်တဲ့ကိုယ်စားလှယ်တွေကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဩဂုတ်လ4ရက်နေ့မှာတွဲဆုံခဲ့ပြီးအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီတို့နဲ့လည်းတွဲဆုံခဲ့တယ်လို့သိရပါတယ်